မာရီယန်ဘက်စ်မိုင်ယာကဘာကြောင့်များတရားမျှတမှုကိုသူမရဲ့လက်နဲ့သူမကိုယ်တိုင်လှုပ်ဆောင်ခဲ့ရတာလဲ1971ခုနှစ်မေလ6ရက်နေ့မှာလာပါတဲ့ဂျာမန်မျိုးလေးလူပဲပြဲခရိုင်တရားရုံးမှာဆိုတော့လူတစ်ဝက်လောက်ပဲရှိနေခဲ့တဲ့တရားခွင်မှာဆိုရင်မာရီယန်ဘက်မိုင်ယာဟာခုံရုံးပေါ်မှာရှိနေခဲ့တဲ့အမျိုးသားကိုစိုက်ကြည့်နေခဲ့ပါတယ်လာပေါင်းများစွာကြားတဲ့အထိသူမရဲ့အိမ်မက်ဆိုးထဲမှာမြင်မက်နေတဲ့မျက်နှာတစ်ခုလည်းဖြစ်ပါတယ်အဲ့ဒီနောက်သူမကတရားရုံးအထက်ကိုဖွဲ့ပြီးယူဆောင်လာခဲ့တဲ့တနတ်ကိုထုတ်ယူလိုက်ပြီးတော့ခလော့ဂရာဘိုစကီရဲ့ကြောပြင်ကိုချစ်ချင်းလောက်ပြစ်ခတ်ပြစ်လိုက်ပါတယ်6ချိန်မြောက်ကြီးဆန်းပါစဉ်တော့သူတည်ဆုံသွားခဲ့ရပါပြီ။မေရီယမ်ဟာဘာကြောင့်များသူ့ကိုပြစ်တက်လိုက်ရတာလဲ။ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့တနှစ်လောက်တုန်းကဘရာဘိုစကီဟာသူမရဲ့သမီးလေးကိုတတ်ခဲ့တာကြောင့်ဖြစ်ပါရဲ့။နောက်ပြီးဘေးအရာကများမေရီယမ်ကိုသူမရဲ့လက်နဲ့တရားမျှတမှုအားပုံဖော်စီဖို့အတွက်လှုံ့ဆော်စီခဲ့ရတာလဲ။သူမကြုံတွေ့ရမယ့်အကျိုးဆက်တွေကရောဘာရီများလဲ။ဒါပေကိုဆက်ပြီးတော့ကြည့်ကြအောင်ပါ။မာရီယမ်စီမှာဒုက္ခရောက်ပြီးရှုပ်ထွေးတဲ့ကလေးဘဝရရှိခဲ့ပါရဲ့။သူမရဲ့အဖေကဂျာမန်နာစီပါတီရဲ့စစ်တပ်ခွဲ Waffen SS မှာတစိမ့်တတိယပါဝင်ခဲ့တဲ့အရက်နာကြာနေသူလူတစ်ယောက်လည်းဖြစ်ပါရဲ့။သူ့အဖေထွက်သွားတဲ့အခါမှာတော့မာရီယမ်ဟာသူမအဖေရဲ့ငြင်းပန်းနှိမ့်ဆက်မှုကနေခဏသာလွတ်မြောက်သွားတဲ့ပုံလေးပေါ်ပါရဲ့။ဒါပေမဲ့သူမရဲ့အမေဟာနောက်ထပ်ငြင်းပန်းတက်တဲ့အမျိုးသားတစ်ယောက်နဲ့လက်ထပ်ခဲ့ပါရဲ့။မာရီယမ်ကတော့ရှေ့ရိုးဆန်တဲ့မိသားစုနဲ့မကန့်ညီတဲ့လွတ်လပ်တဲ့စိတ်ဓာတ်ပိုင်ရှင်ပဲဖြစ်ပါရင်ဒါကြောင့်သူမကိုရိုင်းနဲ့တက်ပြီးအရှက်ခွဲတက်တဲ့အိမ်ထောင်ဦးစီးဖြစ်သူသူမရဲ့ပထွေးနဲ့ကတော့ကဆပ်ဝေးဖြစ်လာခဲ့ရပါရင်သူမရဲ့အမေကလည်းမိသားစုအတွင်းမှာဖြစ်ပေါ်လာတဲ့ပြဿနာအားလုံးကိုမာရီယမ်စီပဲပုံချလိုက်တာကြောင့်သူမကလည်းသူမရဲ့မိသားစုနဲ့ပို့ပို့ပြီးဝေးကွာသွားခဲ့ရပါရင်မာရီယမ်အသက်16နှစ်မှာပဲပထမဦးဆုံးအကျင့်အဖြစ်ကိုယ်ဝန်ရလာခဲ့ရပါရင်သူမကကလေးမွေးဖွားခဲ့ပေမဲ့ကလေးကိုမကြွေးမွေးစောင့်ရှောက်နေတာကြောင့်ကလေးငယ်ကိုသူများစီမွေးစားဖို့အတွက်ခက်ခဲခက်ခဲနဲ့ဆုံးဖြတ်လိုက်ရပါရင်မာရီယမ်အသက်16နှစ်အရွယ်မှာတော့နောက်ထပ်တစ်ကြိမ်ကိုယ်ဝန်ရရှိလာခဲ့ပြီးဒီတစ်ခါမှဆိုတော့သူမရဲ့ချစ်သူနဲ့ကိုယ်ဝန်ရလာခဲ့တာဖြစ်ပါရင်ဒီတစ်ခါကတော့သူမရဲ့ကလေးကိုကြွေးမွေးစောင့်ရှောက်ဖို့အတွက်ရည်ရွယ်ထားခဲ့ပေမဲ့မိဖွားပြီးရနောက်ပိုင်းမှဆိုတော့စိတ်တက်တရရစီတဲ့အတွေ့အကြုံတွေကြောင့်ဒီကလေးကိုလည်းသူများစီမွေးစားဖို့အတွက်ပြေးလိုက်ရပါရင်သူမကကြောင်းထွက်ခဲ့ရပြီးတီပါစာလို့ခေါ်တဲ့ဇာတောက်ဆိုင်တစ်ခုမှစပွဲထုတ်လုပ်ခဲ့ပြီးတော့ဇာတောက်ဆိုင်ပိုင်ရှင်ခရစ်ယာန်ဘာတူနဲ့တွဲလိုက်ပြက်လိုက်နဲ့ချစ်ကြိုက်ခဲ့တယ်ပါရင်နောက်ပိုင်းမှဆိုတော့သူမဟာခရစ်ယာန်နဲ့ကိုယ်ဝန်ရလာခဲ့ပါရင်ဒီတစ်ခါမှဆိုတော့သူမရဲ့ကလေးငယ်ကိုပြုစုစောင့်ရှောက်ရမယ်ဆိုပြီးတော့တာဝန်သိစိတ်တွေဖြစ်ပေါ်လာခဲ့ပေမဲ့ခရစ်ယာန်ကတော့ငင်းဆုံးခဲ့ပါရင်ဒါကြောင့်သူမကလည်းသူမရဲ့သမီးလေးအန်နာကိုသူမကိုယ်တိုင်ပဲကြွေးမွေးစောင့်ရှောက်နေရပါရင်အန်နာရဲ့ကလေးဘွားဟာမေရီယမ်ကချစ်ခင်တွေ့တာပြနေပေမဲ့လေသူမကိုအချိန်ပြည့်တော့မစောင့်ရှောက်နိုင်ခဲ့ပါဘူးအနာငငယ်ကလေးကမေရီယမ်သူမကိုဘားစီခေါ်သွားတက်ပါရီနောက်ပိုင်းမှာဆိုတော့အနာကိုအလုတ်ပိုင်ရှင်တွေကတီးသွားခဲ့ပြီးသူမကိုချစ်ကြတာကမြင်ပါရီဒါပေမဲ့သူမရဲ့အမေအလုတ်လုံနေတဲ့အချိန်မှာတော့သူမဟာလမ်းမအပေါ်မှာပဲနေထိုင်ရတာမြင်ပါရီမာရီယမ်ကတော့အနာကိုမွေးစားမိဘတွေစီပေးဖို့အတွက်စဉ်းစားလိုက်ပြီးအင်ဒီရှင်းတွေကိုရှီးကပ်ခဲ့ပေမဲ့ဘာမှဖြစ်မလာခဲ့ပါဘူး1969ရဲ့မေလ5ရက်နေ့မှာဆိုတော့မာရီယမ်နဲ့သူမရဲ့သမီးကရန်ဖြစ်ခဲ့ကြပါရီဒါကြောင့်အနာကကြောင်းမတက်ဖို့အတွက်ဆုံးဖြတ်လိုက်ပြီးတော့သူမရဲ့တငယ်ချင်းအိမ်ကိုရှောက်လေဖို့လုပ်ခဲ့ပါရီဒါပေမဲ့သူ့တငယ်ချင်းကအိမ်မှာမရှိဘူးဆိုတော့တိလိုက်ပြီးရတော့သူအိမ်ကိုပြန်လာဖို့လုပ်ခဲ့ပါရီဒါပေမဲ့အဲ့ဒီနေ့ကတော့အနာအိမ်ကိုပြန်မရောက်နိုင်ခဲ့ပါဘူးမာရီယမ်ကလည်းအဲ့ဒီညကတီပါစာစားတောက်ဆိုင်အပေါ်ထပ်မှာပဲတငယ်အိတ်လိုက်ပါရီနောက်တနေ့သူမအိမ်ကိုပြန်ရောက်တဲ့အခါမှာတော့အနာရဲ့အရင်းရောင်ကိုတော့မတွေ့ရပါဘူးညဘက်မှာဆိုတော့အနာပျောက်ဆုံးနေတဲ့အကြောင်းတိုင်ကြားလိုက်ရပါတယ်။နောက်နေ့နေ့လယ်ပိုင်းမှာဆိုတော့စောက်တရားမရဖြစ်နေတဲ့အမျိုးသမီးကရဲစခန်းထဲကိုဝင်လာခဲ့ပြီးတော့သူမနဲ့ဆစ်ဆက်ထားသူကလော့ဂရာဘူစကီဟာကြောင်လေးနဲ့ဆော့ဖို့အတွက်သူရဲ့အင်ကိုခဏခဏလာတတ်တဲ့ကောင်မလေးတစ်ယောက်ကိုတတ်လိုက်တယ်ဆိုပြီးသူမကိုဝန်ခံခဲ့တယ်လို့ပြောခဲ့ပါတယ်။ကောင်မလေးရဲ့နာမည်ကတော့အနာပဲဖြစ်ပါတယ်။ရဲဝေကကလော့ဂရာဘူစကီရဲ့အင်ကိုရောက်သွားတဲ့အခါမှာတော့သူ့ကိုဘယ်မှမရှာလို့မတွေ့တော့ပါဘူး။သူကအနာရဲ့ရုပ်အလောင်းကိုပါယူသွားခဲ့ပြီးတော့သူ့ကောင်မလေးကိုသူနဲ့စကားပြောဖို့အတွက်အငြားကြိုင်ရင်ဘာမှလာတွေ့ပါလို့ရေးသားထားတဲ့မဆုတူကိုပဲခြံထားခဲ့ပါရင်ရဲဝေကလည်းဘာမှသွားဆောင်နေခဲ့ပြီးတော့ဂရာဘိုစကီရောက်လာတဲ့အခါမှာသူ့ကိုဖမ်းဆီးလိုက်ကြပါရင်ဂရာဘိုစကီဟာတကယ့်ကိုဆိုးရွားတဲ့အသက်ကိုပိုင်ဆိုင်ထားခဲ့ပြီးတော့1983ခုနှစ်မှာသူကအသက်6နှစ်အရွယ်ကောင်မလေးကိုလည်းလိမ်ပိုင်းဆရာနောက်ရက်ခဲ့ပြီးလူတက်မှုကျွလွန်ရန်ကြံစီမှုနဲ့တရားစွဲဆိုခြင်းကိုခံခဲ့ရတာဖြစ်ပါရင်1985ခုနှစ်နောက်ပိုင်းမှာဆိုတော့ကောင်မလေးငယ်လေးနှစ်ယောက်ကိုလိမ်ပိုင်းဆရာစော်ကားမှုကြောင့်တရားစွဲဆိုခံခဲ့ရပြီးသူရဲ့စိတ်ပိုင်းဆရာအကဲဖြတ်ရှင်းအရတော့သူဟာပုံမှန်မဟုတ်တဲ့လိမ်ပိုင်းဆရာဗီဇကိုလည်းဆွဲလန်းနေခဲ့ကဒါကိုကောက်ွက်နိုင်ဖို့သူ့စီမှာတားမြစ်နိုင်စွမ်းရှိပါတယ်လို့ဆိုပါရီဒီစိတ်ပိုင်းဆရာအကဲဖြတ်ခြင်းတွေကြောင့်ပဲထောင်ဒဏ်ကျခံရမယ့်အစားစိတ်ပိုင်းဆရာကုတရေးဌာနစီကိုအပို့ခံခဲ့ရပါရီနေ့တွေကြာသွားတဲ့အခါမှာတော့ဓာတုဗေဒအနည်းနဲ့တင်းကွမလာဒါမှမဟုတ်စိတ်ကုတရေးဌာနမှာပဲထပ်ပြီးနေတော်အောင်မလားဆိုပြီးတော့သူ့ကိုရွေးချယ်ခွင့်ပေးလိုက်ကြပါရီသူကတင်းကွတာကိုရွေးချယ်ခဲ့ပြီးတော့ခဏအကြာမှာပဲသူ
ါလွမြောက်လာခဲ့ပါရင်နောက်ထပ်စိတ်ပိုင်းဆိုင်ရာအကဲဖြတ်ရှင်းကိုမလုပ်ခဲ့ကြတော့ပါဘူး။နည်းနည်းအကြာမှာဆိုတော့ Grabowski ဟာဓာတုဗေဒနီးနဲ့တင်းကိုရှင်းကိုပြောင်းပြန်လှန်ဖို့အတွက်ကုသမှုရဲ့ပြုလုပ်ခဲ့ပြီးသူ့ကောင်မလေးနဲ့မိသားစုထူထောင်ဖို့အတွက်တက်စတိုစတီရုန်းတိုးဖောက်ဖို့အတွက်ကုသမှုခံယူခဲ့ပါရင်လူတက်မှုဖြစ်တဲ့အချိန်တုန်းကသူ့ရဲ့တက်စတိုစတီရုန်းဟာဈေးကုသမှုမလုပ်ခင်တုန်းကနဲ့လည်းပဲတူသွားခဲ့ပါရင်ရဲဝင်တဲ့စကားပြောတဲ့အချိန်မှာတော့ Grabowski ဟာအနာကိုမတော်တရားမထိခဲ့တယ်လို့အနာကသူမကိုလိမ်ပိုင်းစရာနောက်ဆက်ခဲ့တယ်လို့ပြောပြီးတော့သူ့ကိုဆွတ်ဆွဲမယ်လို့ချင်းချောက်ခဲ့တာကြောင့်သူမကိုတတ်ခဲ့တာပါလို့ပြောပါရီအဲ့ဒီနောက်မှာတော့သူကသူ့ကောင်မလေးရဲ့အတက်ကချေကိုအသုံးပြုပြီးတော့အနာကိုလေဘင်းညက်တက်ခဲ့တယ်လို့ပြောပြပါရီမာရီယမ်ကိုသူမရဲ့သမီးအကြောင်းပြောပြလိုက်တဲ့အချိန်မှာတော့သူမကမတုံ့ပြန်နိုင်ခဲ့ပါဘူးသူမဟာလုံးဝကိုအယုတ်ကျိုးပြတ်သွားခဲ့ရပါရီမတောင့်ခံနိုင်လောက်အောင်ရှေ့ကြတဲ့လပေါင်းများစွာကြာမှပဲတရားခွင်ကစတင်ခဲ့ပါရီတရားခွင်အစမှဆိုတော့သူမရဲ့ဘဝအကြောင်းနဲ့အနာဘဝအကြောင်းရဲ့ဖော်ပြချက်တွေနဲ့တက်တည်ထွက်ဆိုချက်တွေကိုနားထောင်ဖို့အတွက်အတင်းအကျပ်တွန်းအားပေးရှင်းခံခဲ့ရပါရီအနာဟာလမ်းဘေးမှာပဲကြီးပြင်းလာခဲ့ရပြီးတော့သူမရဲ့အမေကဘာတစ်ခုမှညံ့တဲ့အထိအလုပ်လုပ်တဲ့စပွဲထိုးတယောက်ဖြစ်ကသူမဟာအနာကိုခုမဆိုင်ဘူးဆိုပြီးတော့ပြောဆိုခဲ့ကြပါရီမာရီယမ်ကလည်းကြေကွဲသွားခဲ့ရကဒရွတ်ထွက်ခဲ့ရပါရီတရားခွင်ဒုတိယနေ့မှာဆိုတော့မာရီယမ်ဟာ Grabowski နဲ့သူ့ရဲ့ရှင်းနေပြောတဲ့စကားတွေကိုနားကြားလွှဲသွားခဲ့ပါရီသူကနောက်တနေ့မှာတင်ပြချက်တစ်ခုပေးရမှာလို့သူမကထင်ခဲ့ပါရီအနာနဲ့ပတ်သက်ပြီးသူပြောခဲ့တာတွေကြောင့်မာရီယမ်ကတော့အဲ့ဒီလိုအဖြစ်မခံခဲ့ပါဘူး။နောက်နေ့မှဆိုတော့လူတွဲလောက်ပဲရှိတဲ့တရားရုံးအထက်မှာလူထုတွေအတွက်ဖွင့်မပေးခင်မှာပဲမာရီယမ်ဟာ Grabowski ရဲ့နောက်ကျောကိုပြစ်တတ်ပြစ်လိုက်ပါရီ။သူကလည်းနေရာမှာတင်ဆုံးသွားခဲ့ရပါရီ။ဒီအမှုဟာဂျာမနီမှာဆိုတော့တတိကြီးစွာထားရမယ့်အမှုတွေအထက်ကနာမည်အကြီးဆုံးဖြစ်လာခဲ့ရပါရီ။သူမသမီးရဲ့လူတက်သမားကိုတတ်လိုက်တဲ့မာရီယမ်ဟာလူတော်တော်များများကတော့အားပေးကြပါရီ။တရားခွင်ထဲမှာဆိုလည်းတရားဝင်အခကြေးငွေကိုပေးရှိတဲ့နေရာမှာသူမရဲ့နာမည်နဲ့ကောက်ခံထားတဲ့အလူငွေတွေကိုအတုံးပြုခဲ့တာပဲဖြစ်ပါရီ။တရားခွင်ကိုလူတိရှင်ကြားထုတ်ပြန်ခဲ့တာဖြစ်ပြီးတော့သတင်းစာရေးမှာမာရီယမ်ရဲ့ပုံကပါလာခဲ့တာဖြစ်ပါရီ။ဒီပါစာဘားကလည်းစစ်စစ်ဆက်စစ်စစ်ရှင်းခံခဲ့ရပြီးမာရီယမ်နဲ့အန်နာတို့ရဲ့ဘဝကလည်းတရားရုံးအထက်ကပြင်ပြချက်တွေရဲ့အဓိကအကြောင်းအရာတွေဖြစ်လာခဲ့ပါရင်နောက်ဆုံးမှာဆိုတော့သူမဟာလူတက်မှုနဲ့ထောင်ဒဏ်6နှစ်ရှာမှတ်ခံခဲ့ရပါရင်၃နှစ်အကြာမှာတော့သူမလွတ်လာခဲ့ပြီးတနည်းနဲ့6လခန့်ကိုသူမကိုတတ်မသိအောင်လို့စောင့်ကြည့်ခံခဲ့ရပါရင်မာရီယမ်ဟာလာကိုနိုင်ဂျီးရီးယားဖက်ကိုပြောင်းရွှေ့သွားခဲ့ပြီးတော့ဂျာမန်ပါမခတစ်ယောက်နဲ့လက်ထပ်ခဲ့ပါရင်သူတို့ကွာရှင်းလိုက်ကြတဲ့အခါမှာတော့သူမဟာစီစီလီကဇေယုံတွေမှာလှူအားပေးရှင်ဖြစ်အချိန်ကုန်ဆုံးစေခဲ့ပါရင်အသက်46နှစ်အရွယ်မှာပန်ကရီယာကင်ဆာရောဂါဖြစ်ပြီးတော့လူဘက်ကိုပြန်လာခဲ့ကမိတ်ဆွေတယောက်ကသူမဘွားရဲ့နောက်ဆုံးသောအပတ်တွေကိုရယူနိုင်ခဲ့ပြီးသူမကိုအန်နာရဲ့ဘေးမှာပဲမြုံနံပေးထားခဲ့ပါရင်ကြီးစုပေးကြပိတ်တက်များအားလုံးကိုကျေးဇူးအထူးတင်ရှိပါခင်ဗျာ